ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့နှစ်ယောက်သားအင်းကြီးစင်တူလေးဝေပြီးတော့အရန်ရိုနေတဲ့တရုတ်ဆောင်လာမင်းကဗျာနဲ့ဆိုတော့ယုံလေးကြောင့်ကိုတင်ဆက်ပေးကြပါတယ်တရုတ်ဆောင်လာမင်းကဗျာကတော့ပြည်ပြားတဲ့တရုတ်ဆောင်ချက်တွေနဲ့အတူကြာရဆက်ကောင်းတွေမှာအကောင်းဆုံးတရုတ်ဆောင်နိုင်ကြတာတွေကြောင့်ပရိသတ်တရေအားပေးမှုကိုခိုင်မာရရှိထားသူဖြစ်ပါတယ်ဘုရားမှာဆိုရင်တော့တရုတ်ဆောင်လာမင်းကဗျာကအင်းကြီးစင်တူလေးဝတ်ပြီးတော့ဆိုရော်ယုံလေးနဲ့ရိုနေတဲ့အကြောင်းကိုအခုလိုပြောပြလာခဲ့ပါတယ်။တရုတ်ဆောင်လာမင်းကဗျာက original gangster ချစ်ကိုကြီးစိုင်းကိုလာသွားတယ်။ပေါ်ကြီးအင်းကြီးစင်တူလေးနဲ့လှလာဆိုပြီးတော့ဖော်ပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့ကိုပိုင်ဆုံးဖြတ်ချက်နဲ့ရွေးချယ်ခဲ့မိတဲ့အနုပညာအလုံးကိုလုံးမိကာမှစိတ်ဓာတ်တွေကျဆင်းနေပြီဆိုတဲ့ဖြိုးတန်တာချုံအကြောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်ဖြိုးတန်တာချိုကတော့ MRW4 ရဲ့နာမည်ကြီးဆက်လက်တွဲတွေမှာပါဝင်တရုတ်ဆောင်နေတဲ့မင်းသမီးတစ်လက်ဖြစ်ပါတယ်ဖြိုးတန်တာချိုကလက်တလုံးမှာတော့ဇက်ကားရိုက်ကုန်မှုတွေနေပါလျက်ရှိပြီးတော့အနုပညာလှုံ့ရှားမှုတွေနဲ့အနှဲငယ်ရှိတာကိုတွေ့ရပါတယ်ဒီနေ့မှာတော့ဖြိုးတန်တာချိုကအနုပညာအလုံးကိုလုပ်ပြီးမှစိတ်ဓာတ်တွေကျဆင်းနေပြီဆိုပြီးတော့ရှင်ဖွင့်လာခဲ့တာဖြစ်ပါတယ်ဖြိုးတန်တာချိုကဘာလုံးမှမရှိတော့ဘာဝင်ဝင်မှမရှိဘူးအလုံးကလည်းနေရွှေညရွှေနဲ့အလုံးလဲလှုပ်ချင်စိတ်မရှိတော့ဘူးကိုယ့်ရဲ့စီးပွားရေးလေးဝင်လောက်ကမှပေါ်ပေါ်တည်တည်သုံးရသေးတယ်အခုတော့ကိုယ်ဆောင်ဖြတ်ချက်နဲ့ကိုခံပေါ်လို့ပဲကိုယ့်ကိုယ်ကိုပြန်ပြောမိနေတော့တယ်အလုံးကဘရောမှလုပ်ရမလဲဆိုတာကိုစောင့်နေရင်းနဲ့စိတ်ဓာတ်တွေကဟိုးဝီစီတဲ့ရောက်တော့မယ်ဆိုပြီးတော့ပြောပြလာတာပဲဖြစ်ပါတယ်ဖြိုးတန်တာချုပ်ကတော့ကိုယ်တိုင်ရွေးချယ်ထားတဲ့အမှုပညာအလုံးကိုလုပ်ပြီးကမှဘရောအလုံးလုပ်ရမလဲဆိုတာကိုစောင့်ရင်းနဲ့စိတ်ဓာတ်တွေကျနေပြီဆိုပြီးတော့ပြောပြလာတာပဲဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့ပိုဆိုးတို့နှွေးတို့ကောင်းလို့ကိုကြီးတွေကိုပဲချစ်တယ်လို့ပွပွလေးလေးဝန်ခံလာတဲ့တရုတ်ဆောင်ဆက်ယွန်းတွေ့တာကြောင့်ကိုတင်ဆက်ပေးကြပါမယ်။ဆက်လက်တွေ့တဲ့မှာဒေါသထွက်ပြီးမုန်းချင်စရာကောင်းမလေးဖြစ်ပေမဲ့အပြစ်မှာတော့အရန်ချစ်ဖို့ကောင်းတယ်လို့ပရိသတ်တွေကိုပြောပြလာတဲ့တရုတ်ဆောင်ဆက်ယွန်းတွေ့တာဟာလက်ရှိအချိန်မှာဆိုရင်တော့တက်သက်စာအမှုပညာရှင်တအုပ်အဖြစ်နဲ့ပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုလက်ခံရရှိနေတာဖြစ်ပါတယ်။အရန်အောင်မြင်ခဲ့တယ်လို့ဆိုရမယ်။ဒေါင်းရပြန်ပုံတပီးမှာစာရင်းထုတ်ထားခြင်းနဲ့ဆက်လက်တွေ့မှာဆက်ရွတ်တာဟာညမိုးသူဖြစ်နေတရုတ်ဆောင်ခဲ့တာဖြစ်ပါတယ်။အဲဒီဆက်လက်တွေနဲ့ပတ်သက်ပြီးတော့ဆက်ရွတ်တာက၃ယောက်လုံးရဲ့ချစ်ကိုမကြိုက်ဘူးပူလောင်တယ်လို့ထင်တယ်။တယောက်ကြတော့လေကိုမာနာကြောင့်ချစ်လိုက်ရတာမျိုးလေ။ကိုစိတ်နဲ့ဆိုရင်ချစ်မိမှာမဟုတ်ဘူး။ညမိုးသူဆိုရင်လည်းပဲကလေးဆန်ပြီးဘာမှမတွေးဘူး။ခဏတာယာမိတဲ့အပေါ်အချစ်လို့ထင်တာဆိုတော့၃ယောက်လုံးအချစ်ကိုမကြိုက်ဘူး။ညမိုးသူဆိုတဲ့မိကလေးမျိုးအပြင်မှာရှိခဲ့ရင်တနာဖို့ကောင်းတယ်။ဒီလိုကောင်မလေးမျိုးရှိရင်သူ့ကိုအပြစ်မတင်ပဲနဲ့နိုင်လေးလိုယောက်ျားမျိုးကိုပို့ပြီးတော့အပြစ်တင်ရမယ်ထင်တယ်လို့သူမရဲ့အမြင်ကိုရှင်းဖွင့်ပြောပြလာခဲ့တာဖြစ်ပါတယ်။တော်ရည်ပြန်ဇလန်တွေမှာဆက်ယွန်းတွေ့တာကတော့ကြော်ထက်စုံနဲ့တွေ့ဖက်ပြီးတော့ကလေးနယ်ဦးအဖြစ်နဲ့တရုတ်ဆောင်ခဲ့တာဖြစ်ပြီးအပြင်ဆက်ယွန်းတွေ့တာအနေနဲ့ဆိုရင်ချစ်သူကိုဘယ်လိုရွေးချယ်ပြင်မလဲဆိုတာမြင်မြန်ကြည့်ခဲ့ရမှာတော့ဆက်ယွန်းတွေ့တာကဆက်ယွန်းအနေနဲ့ဆိုရင်တော့ကိုယ့်ထံအသက်ကြီးတဲ့အကိုကြီးတွေကိုကြိုက်တယ်အကိုကြီးတွေကပူပြီးချစ်တတ်တယ်ပူပြီးနားလည်ပေးနိုင်တယ်စိုးလို့ရမယ်လို့လည်းထင်တယ်လို့ဆက်ယွန်းကကိုကိုတွေကြိုက်တဲ့ထင်ပါလို့ပြောပြလာတာဖြစ်ပါတယ်ဆက်ယွန်းတွေ့တာရဲ့ချစ်စရာကောင်းတဲ့ပုံရိပ်လေးတွေကိုပြန်လည်ဖော်ပြပေးလိုက်ပါတယ်ရှင်ဆက်လက်ပြီးတော့ရင်သားခွဲစိတ်ကြိုပြင်ပြီးတဲ့နောက်ချစ်စရာကောင်းတဲ့အလှပုံရိပ်တွေကိုတင်ပေးလာတဲ့တန်စင်မောင်ချောင်းကိုတင်ဆက်ပေးကြပါတယ်တရုတ်ဆောင်ဘေဘီမောင်ရဲ့ညီမလေးတန်စင်မောင်ကတော့အမိုက်စားပေါ်ရင်းနဲ့ဆွဲဆောင်မှုပြင်ရှိပြီးတော့ပုရိသတွေရဲ့အားပေးမှုကိုခံနေရတာလည်းဖြစ်ပါတယ်။တရုတ်ဆောင်တန်စင်မောင်ကတော့အမှုပညာလှုပ်ရှားမှုတွေစက်တိုက်လုပ်နေရပြီးတော့အောင်မြင်မှုတွေရရှိနေတာလည်းဖြစ်ပါတယ်။တရုတ်ဆောင်တန်စင်မောင်ကဒီတစ်ခါတော့ကျူပြစီဆိုပြီးတော့ချစ်ဖို့ကောင်းပြီးဆွဲဆောင်မှုပြင်ရှိတဲ့ပုံလေးတွေတင်ပေးလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့အနေအမြင့်ဖြစ်ချင်းပြက်ချင်းတွေအမြဲထွန်တွဲနေခဲ့တဲ့သူရဲ့ဘဝတာဖြတ်တန်းခဲ့ပုံကိုရှင်းဖွင့်ပြောပြလာတဲ့ဇေယျထက်အကြောင်းကိုတင်ဆက်ပေးကြပါမယ်။နိုင်ငံကျော်တရုတ်ဆောင်တယောက်ဖြစ်တဲ့ဇေယျထက်ကတော့တရုတ်ဆောင်ကောင်းတယ်လို့ကြားရစရုပ်ကိုလည်းအဝင်ကွေးကြအဖြစ်ဆုံးတရုတ်ဆောင်တက်သူတယောက်ဖြစ်ပါတယ်။ဒါကြောင့်လည်းပရိသတ်တွေကဇေယျထက်ဆိုပြီးတော့သူတရုတ်ဆောင်သမားဗီဒီယိုဇာတ်ကားတိုင်းကိုမလွတ်တမ်းအားပေးကြတာဖြစ်ပါတယ်။ဗီဒီယိုမေးသားဆိုပြီးတော့နာမည်ကြီးတဲ့ဇေယျထက်ဟာဗီဒီယိုဈေးကွက်ပြတ်သွားတဲ့အချိန်မှာလည်းအမှုပညာအလုပ်တွေလုပ်ကင်တာနေပါသွားခဲ့ပြီးပရိသတ်တွေနဲ့တဖြည်းဖြည်းဝေးကွာသွားခဲ့တာဖြစ်ပါတယ်။ဒီနေ့မှာတော့ဇေယျထက်ကသူ့ဘဝရဲ့အနေအမြင်အတက်အကျတွေဟာတရားသဘောနဲ့ရှင်ရင်ဖြစ်ချင်းပြက်ချင်းနေတာဖြစ်ကြောင်းအခုလိုပြောပြလာခဲ့တာပဲဖြစ်ပါတယ်။ဂျော့
ကျွန်တော်ဘဝရဲ့ဖြစ်ပျက်လေးကိုတရားသဘောဆင်ခြင်ပြီးတာလေးကိုဝေမျှပြရစီဖြစ်ပျက်တရားပါကျွန်တော်စာရေးဆရာလည်းမဟုတ်တယ်လို့ဆရာကြီးတပါးလည်းမဟုတ်ပါဘူးခင်ဗျာဘာဖြစ်လို့လဲဆိုတော့ကျွန်တော်ကစလုံးပေါင်းတပ်ပုံတော့လုံးစီပက်စီမတက်တော့ဝန်ခံခြင်းပါခင်ဗျာကျွန်တော်ဘဝဖြစ်တည်ပြီးပြက်လိုက်ဖြစ်လိုက်သဘောတရားကိုအများကြီးမဟုတ်တောင်လေ့လာမိတာလေးပေါ့လူတွေကိုကျွန်တော်ဝေမျှခြင်းပါကျွန်တော်ကိုမုန်းသူမလို့သူတွေကိုလည်းကျွန်တော်ကြောင့်မပူလောင်စေခြင်းတယ်လို့ကျွန်တော်ကိုချစ်သူခင်သူတွေအတွက်လည်းကျွန်တော်ဘဝဖြစ်ပျက်တရားလေးဆင်ခြင်မိတာကိုမျှဝေပေးခြင်းပါတယ်ဘယ်ရားမှမတည်မြဲနေရာတိုင်းကိုနေနေတဲ့ပတ်ဝန်းကျင်ကိုပိုင်ဆိုင်တယ်လို့ထင်မှတ်ထားတဲ့ရှုံးနံတရားတွေဟာစက္ကန့်နဲ့အများဖြစ်ပျက်နေတာကိုသတိထားမိစေခြင်းလို့ပါကျွန်တော်အရင်သားမှမှားခဲ့သည့်ရှိသောစကလုံးတပ်ပုံကအစားမှားရင်လည်းသီးခံပေးပါလို့ပြောခြင်းပါတယ်ခင်ဗျာလို့ဆိုပါတယ်ကျွန်တော်ရဲ့ငယ်ဘဝကျွန်တော်ကမြေဦးမိသားစုမှတားရောက်ကြလေးအရင်မွေးဖွားလို့အချစ်ခံရပြီးတော့အရန်အလိုလိုက်ခံရတဲ့ကလေးပေါ့ဖြစ်လာပြီနော်တိတ်မကြခင်ကျွန်တော်ပထမတန်းမှာညီလေးနဲ့ဦးလေးကကျွန်တော်ထန်ခဲ့တဲ့အဖွားက45နှစ်မှတားရောက်ကြလေးမွေးလို့ပါမွေးလာတော့ကျွန်တော်ဆိုတာပြောက်ပြီးကလေးတွေဘက်ကိုဦးစားပေးပြီးကျွန်တော်ဟာဘေးရောက်ချင်းမြောက်ရောက်သွားတယ်သူတို့ကိုဦးစားပေးရပါတယ်အကုန်လုံးကအဲ့ဒီလိုနဲ့နေလာခဲ့တာ10တန်းဆိုတဲ့ဘဝအတွက်အရေးပါတဲ့နှစ်မှာကံကောင်းစာနဲ့ပေါ်လာတက်ခွင့်ရခဲ့တယ်ဖြစ်ပြန်ပြီပေါ့တရားအရာတိတ်မကြပါဘူးနှစ်ဝက်ရောက်တော့စီးပွားရေးအခြေအနေကပေါ်လာထွက်ပြီးဆရာနောက်လိုက်လံနေလာပြီးညဘက်တီမှာအလကားလိုက်တက်ရပါတယ်ပြက်ချင်းသဘောတရားပေါ့အဲ့ဒီချိန်မှာနှစ်ဝက်ဆိုတဲ့ကြောင့်မှစာမသင်တော့ပဲကျူရှင်သာအားကိုးရတဲ့ခက်အခြေအနေပါဖြစ်လိုက်ပြက်လိုက်နဲ့အပြင်မှာအလုံးမျိုးစုံအသေးစိတ်မရတော့ပါဘူးဖြစ်လိုက်ပြက်လိုက်နဲ့တက္ကသိုလ်မှာထမင်းဆိုင်ကိုမိဘအကူအညီမပါပဲကိုယ့်ရဲ့ငွေစူးစောင်းလုပ်ခဲ့တဲ့အရာတွေနဲ့ဖွင့်နိုင်ခဲ့တဲ့အသက်16နှစ်လောက်ပေါ့တင်းကြပါဘူးရောင်းရပြီးရှုံးချက်ကပပတ်ဆက်ဆက်ပါလုံးဝအရင်တောင်မရှိတဲ့ဘဝပေါ့ပြက်ချင်းသဘောတရားတွေဒီလိုနဲ့အပြင်မှာအလုပ်တွေပြန်လို့ဆိုင်ကလေးကိုမစည်းရက်မိဘဝယ်ပေးခြင်းမဟုတ်ပါဘူးကိုယ်တိုင်ရှာဝေစူးစောင်းပြီးဝယ်တာပါကယ်ရီငှားတယ်ရတဲ့ပတ်စံလေးကိုအတိုးပြီးကိုယ်တိုင်ကလည်းကားရိုက်နေတယ်လို့ပဲမျိုးစုံသောအလုပ်တွေနဲ့ရှာပြီးစုပြီးဆိုင်ကိုပြန်ဖွင့်ခဲ့တယ်ဖြစ်လာပြန်ပြီတရားသဘောပါအဲ့ဒီနေ့မှာဆိုင်ကရှုံးချွေးအပြင်အမျက်ပါရခဲ့တယ်ဒီလိုနဲ့ရေရှည်အတွက်ဆိုင်ဖွင့်ဖို့ရန်ကုန်ကိုကိတ်နဲ့အေးအေးသင်ဖို့လာမှမထင်မှတ်ထားတဲ့ကံတရားကမော်ရယ်လုံးပုံအကြောင်းဖန်လာခဲ့ပါတယ်။လုတ်တယ်ဖို့အိမ်ကမသိဘူးအဲ့ဒီမှာ948လားမသိကံတော်ကြီးမော်ရယ်ရှိုးပြိုင်ပွဲမှာဆူရတော့တရင်မှပါလာပါတယ်။မကက်စင်းတွေမှာအဲ့ဒါမှအဘာဖြစ်သူကကြွားပါလိရောအဲ့ဒီမှာစတာပါပဲ။နယ်လဲမပြန်ရင်ဆိုင်လဲမပွင့်ရင်ရှက်လို့ပါ။အဲ့ဒီမှာပြက်ချင်းသဘောတရားကစတာပေါ့။စားဖို့ကိုလည်းစိတ်ပူပင်ရအစာဘိုးလာတိုင်းမပေးနိုင်မှကြောက်ရနဲ့တလအလုံးတစ်ခုကိုရဖို့ဖះမှာဆူတောင်းရရရင်လည်းမသုံးရလာကပြေးပြီးအချိန်တန်းထမင်းနှစ်နှက်စားရဖို့လာကလေးပြေးပြီးနဲ့ပူလောင်ရတဲ့ဘဝမှာဒါကပြက်ချင်းသဘောတရားပါအဲ့ဒီခေတ်က Facebook တွေပါနေမရှိပါဘူးတရုတ်ဆောင်တယောက်ဖြစ်ဖို့အရန်ခတ်ခဲ့ရတာပင်မရတာဒုက္ခရောက်ရတာပါပြက်ချင်းမှာမထင်မှတ်ပဲကျေးဇူးရှင်လက်ဦးစရာကြောင့်ကျွန်တော်တန်လင်းမှာစတင်မေတ္တာဖြစ်ခွင့်ရတယ်လို့အကြီးကဲဆရာသမားတွေရဲ့သင်ပြပေးမှုကိုရခဲ့တယ်။မောပန်းချက်ကနာမည်ရပြီးနေတာတော့တငယ်ချင်းအိမ်မှာနေရသေးတယ်။တက္ကစီလေးနဲ့ကားရိုက်သွားရအဝယ်စားမှားဝယ်ရတက္ကစီကိုမပေးနိုင်လို့ညပိုင်းကလန်ဒါတွေပြည့်ရရတဲ့ပတ်စံလေးနဲ့တက္ကစီကရှင်ရစားကြုံးအရာတကားကိုတသိန်းနဲ့ချုပ်ထားပေးမယ်အဆင်မပြေပါဘူး။တက္ကစီတော့အသွားအပြန်တစ်ပေါင်းခွဲလောက်ရှိတာပါ။တနေ့ကုန်ခေါ်ရင်ဘလောက်ကြမလဲစဉ်းစားလိုက်ကြည့်ပါ။ဒါကတော့ပြတ်တဲ့သဘောတရားပါ။ပြောရရင်ဖြစ်ပျက်ထွန်းတွင်းနေတဲ့အချိန်ပေါ့တခုချင်းစီဖြစ်နေတာမဟုတ်ပါဘူးတစ်ချိန်တည်းမှာဖြစ်နေတာပေါ့ဒီလိုနဲ့ကြရက်တခုလာပါပြီကျွန်တော်ကိုချုပ်ထားတဲ့တတိကထွက်သွားပြီကျွန်တော်ကိုကျွန်တော်မသိပဲရောင်းခဲ့လေရဲ့အမလေးပြာဖြစ်မယ်မကြံသေးရုံရောက်ခံရောက်ရုပ်ရှင်အစီအုံးကပိတ်ထားနဲ့တနှစ်ကျော်လောက်နှုတ်ခွင့်မရပြန်ဘူးအဲ့ဒီလိုနဲ့အမှန်တရားရဲ့စစ်မှန်တဲ့ဖြစ်တည်မှုကြောင့်အလုပ်တွေလုပ်ခွင့်ရပြီးဝင်ငွေတွေရလာအဆင်ပြေလာခဲ့တာပေါ့။လုပ်ရင်းနဲ့အတိုင်းခိုက်တဲ့ပုံခတ်စော်ကဆွေးကြနာမည်အပြတ်အမျိုးမျိုးရှိခဲ့တယ်။ကျွန်တော်ကြောင်နိုင်ခဲ့တယ်လို့အခုတည်းနဲ့ခံရစေပါ။ဒါတွေကတော့ကျွန်တော်ဘဝနဲ့ရှင်ရင်မျိုးပုံအသေးပွဲလေးမျိုးသိပြီးတော့ခေါင်းထဲမထည့်ဘူးလို့ဆိုပြီးနဲ့ခံစားရပါတယ်။ဒီလိုနဲ့ဗီဒီယိုကနေတရုတ်ဆောင်တိုင်းရုပ်ရှင်ကိုတက်လှမ်းရတာပေါ့။ရုပ်ရှင်ကတက်ဖို့အားယူတဲ့အချိန်ဗီဒီယိုခေတ်ပြရုံကယောဂတွေထားဖြင့်အခုအချိန်နေနေနဲ့ရင်ဆိုင်ရပြက်ချင်းသဘောတရားကိုတွေ့မြင်လာရပါတယ်။အတူချုံးပြောရရင်ဖြစ်ပျက်တရားကလူတိုင်းနေရာတိုင်းခံစားရမှာမလွဲမသွေပါ။ခယုံချက်နဲ့လူတွေအပေါ်ဖြူစင်တဲ့စိတ်နဲ့မေတ္တာတရားထားပြီးသားနေပါတယ်။အရာတိုင်းကအမြင်မပြတ်သလိုအမြဲလည်းဖြစ်မနေဘူးဆိုတဲ့သဘောတရားသိထားရင်ဘလို့အချိန်တွေပဲရောက်ရောက်ခံစားရတတ်တာစီပါတယ်။အထက်ကဖြစ်ပျက်တရားကိုစင်ကျင်တွေ့မြင်လာပြီးတော့အေးချမ်းကျင့်တဲ့စိတ်လေးနဲ့တတ်နိုင်တဲ့အရာလေးတွေလောဘမောဟဒေါသစိတ်မရှိဘဲနဲ့ဖြတ်တန်းခြင်းကလွင်ပြီးဘာမှကျွန်တော်
nyolin babu kamya, cenone tatu alo jama chandavi, kansani are apure, new mount tazodasi mamma jabe, piakon basi, sobiro, shimpwe, shita la kera, japare shimpwe.